မင်္ဂလာပါရှင်။မန္တလေးကတက်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်။ပထမအဆုံးစစ်ကောင်စီနဲ့အပြစ်ရဖို့မဖြစ်နိုင်ကြောင်းအေးအေးပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။အကြမ်းတမ်းပြည်သူတွေအပေါ်ပြစ်မှတ်ထားတိုက်ခိုက်နေတဲ့စစ်ကောင်စီနဲ့အပြစ်ရဆဲဖို့မဖြစ်နိုင်ကြောင်းရခိုင်တပ်တော်အေးပြောခွင့်ရသူဦးခိုင်ဒုက္ခကဇွန်လ10ရက်နေ့သတင်းစာရှင်းလင်းပ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ပြည်သူသမ္မတနိုင်ငံဘက်ကတော့ပြည်ပြည်လဲလဲနဲ့နိုင်ငံရေးအရာတွေ့ဆုံဆွေးနွေးပြီးအဖြေရှာဖို့လိုလားနေပါတယ်။ဘာဖြစ်လာနိုင်လဲဆိုတာကလက်ရှိစစ်ကောင်စီလုပ်ရပေါ်မှာအများကြီးမူတည်နေပါတယ်။နောက်ဆုံးတွေ့ဆုံပွဲမှာကျွန်တော်တို့ပြောခဲ့တာရှိတယ်။ပြည်သူလူထုတွေကိုပြတ်မှတ်ထားပြီးမတိုက်ခိုက်ဖို့ကျွန်တော်တို့စစ်ကောင်စီကိုပြောထားတယ်။ဒီနေ့ချိန်ထိစက်ပြီးဖြစ်နေပါတယ်။ရ
ူမျိုးတို့ကိုအေးအေးကဆက်လက်သိမ်းပိုက်ဖို့ကြံနေသေးကြောင်းနဲ့ရခိုင်ပြည်ကမြို့တိုင်းရွာတိုင်းမှာရှိတဲ့စစ်ကောင်စီတပ်တွေကိုတိုက်ထုတ်သွားမယ်လို့လည်းဥက္ကဋ္ဌကပြောပါတယ်ပြင်းရတဲ့မေလာတွင်ဘူးတိအောင်မျိုးတိုက်ပွဲကနေလက်နက်တွေနဲ့ထွက်ပြေးလွတ်မြောက်နေတဲ့စစ်ကောင်စီတပ်သားရာနဲ့ချီရှိနေတာကြောင့်အရက်သားတွေအတွက်အန္တရာယ်ရှိနေပြီးသူတို့ကိုဖမ်းဆီးရမိဖို့နယ်မြေရှင်းလင်းရေးလုပ်နေတယ်လို့ဆိုပါတယ်ဘူးတိအောင်မျိုးတိုက်ပွဲတွင်အင်ဂျီ3000နီးပါးမိလောင်ပျက်စီးခဲ့ပြီးအဲ့ဒီထဲမှာရခိုင်လူမျိုးတွေရဲ့နေအိမ်တွေကအများဆုံးဖြစ်တယ်လို့လည်းဥက္ကဋ္ဌကပြောခဲ့ပါတယ်ဘူဒီရောင်မျိုးပေါ်မှာရိုဟင်ဂျာတွေရဲ့နေအိမ်တွေကိုဥတီတိုက်ခိုက်ခံနေရတယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ပတ်သက်ပြီးမှားယွင်းနေတယ်လို့တုံ့ပြန်ခဲ့တာဖြစ်ပါတယ်။ဒါအပြင်ရခိုင်ပြည်နယ်ကရိုဟင်ဂျာတွေထွက်ပြေးနေရတဲ့အခြေအနေနဲ့ပတ်သက်လို့နိုင်ငံတကာသတင်းဌာနတွေပြင်နိုင်ငံတကာအဖွဲ့အစည်းတွေအစိုးရအဖွဲ့တွေနဲ့လူ့အခွင့်အရေးလှုပ်ရှားသူတွေရဲ့ပြောဆိုချက်တွေဟာမြေပြင်အခြေအနေတွေနဲ့ကွဲလွဲနေပြီးရခိုင်တွေရဲ့ပြောဆိုချက်တွေနဲ့ပြဿနာစစ်မြစ်ကိုသိအောင်လုပ်ဖို့လည်းဥက္ကဋ္ဌကပြောပါတယ်။ဒီလိုဆွဆွဲပြောဆိုချက်တွေဟာပြဿနာဖြေရှင်းရမှာအထောက်အကူမဖြစ်ဘဲဒေတာရင်းပရိပခကိုပို့မှုစိုးစီတယ်လို့ဆိုပါတယ်ကုလသမဂ္ဂလူခွင့်ရေးမဟာမင်းကြီးရုံးကတော့ရခိုင်ပြည်နယ်ဘူးတီတောင်နဲ့မောင်တော်မြို့နယ်ကတိုက်ပွဲတွေကြောင့်ရိုဟင်ဂျာ4000ခွဲလောက်အိုးအိမ်ဆုံးခွာထွက်ပြေးနေရတယ်လို့ပြီးခဲ့တဲ့မေလကုန်လောက်ကပြောထားပါဗျ။ဒါအပြင်ဘူးတီတောင်မြို့ကနေမြန်မာစစ်တပ်ဆုတ်ခွာသွားတဲ့နောက်2ရက်အကြာမေလ18ရက်နေ့မှာမိလောင်ကျွမ်းမှုတွေစတင်ခဲ့တာဖြစ်တယ်လို့ရခိုင်တပ်တော်အေအေကမြို့ကိုအပြေးဝထိန်းချုပ်ထားတာဖြစ်ပြီးလက်ရှိအခြေအနေတွေအတွက်ဘယ်သူတာဝန်ရှိတယ်ဆိုတာကိုအတည်ပြုနိုင်ဖို့ကုလသမဂ္ဂကစူးစမ်းနေတယ်လို့ကုလသမဂ္ဂလူခွင့်ရေးမဟာမင်းကြီးရုံးရဲ့မြန်မာနိုင်ငံရာဌာနခွဲအကြီးကဲဂျိတ်ရိုဟေဗာကပြောထားကြောင်းသိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်တရင်ကတော့အပြည့်ရဲ့အဖွဲတွေကိုထိုးစစ်ဆင်နာတွေမလုပ်ခဲ့ကြောင်းစစ်ကောင်းဆောင်ပြောတဲ့တရင်ကိုတင်ဆက်ပေးပါမယ်တိုင်းဒါလက်နက်ကန်အဖွဲ့ဒီဘက်ကအပြစ်ခက်ရစရေးသဘောတူညီမှုတွေကိုချိုးဖောက်ပေးမဲ့စစ်ကောင်စီအနေနဲ့ခုခံကာကွယ်တာကလွဲလို့ထိုးစစ်ဆင်တိုက်ခိုက်တာတွေမလုပ်ခဲ့ဘူးလို့ဇွန်လ9ရက်နေ့ကအစည်းအဝေးမှာစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောလိုက်ပါတယ်။တနိုင်ငံလုံးပြစ်ခက်တိုက်ခိုက်မှုရစရေးသဘောတူစာချုပ် NCA မှာလက်မှတ်ထိုးထားတဲ့တိုင်းဒါလက်နက်ကန်အဖွဲ့တချို့နဲ့ယာယီအပြစ်ရဖို့သဘောတူထားတဲ့တိုင်းဒါလက်နက်ကန်အဖွဲ့တချို့ဟာသဘောတူညီချက်တွေကိုချိုးဖောက်လာပေးမဲ့စစ်ကောင်စီအနေနဲ့ပြည်ထောင်စုအကျိုးကိုကြည့်ပြီးထိန်းထိန်းသိမ်းသိမ်းဆောင်ရွက်နေတယ်လို့စစ်ကောင်းဆောင်ကပြောခဲ့တာပါ။ငင်းချင်းရေးနဲ့ပတ်သက်ပြီးမကြခင်နိုင်ငံရေးပါတီတွေသဘောတူစာချုပ်လက်မှတ်ရေးထိုးထားပြီးဖြစ်တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့တွဲဆောင်ဆွေးနွေးဖို့စီစဉ်နေတယ်လို့လည်းဆိုပါရယ်။စစ်ကောင်းဆောင်ဟာဘယ်အဖွဲ့ကအပြစ်ရဲ့သဘောတူညီချက်တွေကိုချိုးဖောက်နေတယ်ဆိုတာထုတ်မပြောထားပါဘူး။လက်တလုံးမှာတော့စစ်ကောင်စီနဲ့အပြစ်ရထားတဲ့မြောက်ပိုင်းသုံးဖွဲ့တွေကတောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကလည်းစစ်ကောင်စီဟာအပြစ်ရဲ့သဘောတူညီချက်တွေကိုမလိုက်နာဘဲ TNL တပ်ဖွဲ့တွေရှိရာဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်ဒီထက်ပြင်းထန်လာရင်တုံ့ပြန်ဖို့ပြင်ဆင်ထားတယ်လို့ဒီလာဇမ်းမှာပြောထားပါတယ်TNN အပါဝင်မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ရဲ့10နှစ်ခွန်ဆက်စည်ရေးအတွင်းစစ်ကောင်စီဟာရှမ်းပြည်နယ်မြောက်ပိုင်းကမြို့ပေါင်း16မြို့ကိုလက်လွတ်လိုက်ရပြီးနောက်တရုတ်နိုင်ငံရဲ့ဂျာဝင်ညီနိုင်မှုနဲ့ဒီနှစ်ဇန်နဝါရီ17ရက်နေ့ကအပြစ်ရခဲ့ကြတာဖြစ်ပါတယ်။ဟိုင်ကင်အပြစ်ရစာချုပ်သဘောတူညီချက်အရမြောက်ပိုင်းညီနောင်သုံးဘွဲ့ကရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့စစ်ကောင်စီရဲ့စခန်းတွေဗျူဟာကုန်းတွေကိုထိုးစစ်ဆင်တိုက်ခိုက်မှုတွေမလုပ်ဖို့ပါဝင်ပါတယ်။စစ်ကောင်စီဘက်ကတော့ညီနောင်သုံးဘွဲ့တိမ့်ပိုက်ထိန်းချုပ်ထားတဲ့နေရာအလုံးကိုနေချောင်းလက်နက်ကြီးပါဝင်ပစ်ခတ်တိုက်ခိုက်တာတွေမလုပ်ဖို့အငင်းပွားစရာတွေနဲ့ပစ်ခတ်တာတွေဖြစ်လာရင်တွဲဆောင်ဆွေးနေတဲ့လမ်းစဉ်နဲ့ဖြေရှင်းဖို့ဆိုတဲ့အချက်တွေကိုသဘောတူထားကြတာဖြစ်ပါတယ်။လက်တလုံးမှာစစ်ကောင်စီကအာဏာရှင်ကိုလက်နက်ကင်တော်လှန်နေတဲ့ဒေသကာကွယ်တပ်ဖွဲ့တွေအပြင်တိုင်းဒေသလက်နက်ကင်အဖွဲ့တွေကိုနိုင်ငံနဲ့အနက်တိုက်ပွဲတွေပြင်းထန်နေတာဖြစ်ကြောင်းသိရှိရပါတယ်။
ဆလတ်တင်ဆက်ပေးမယ့်တရင်ကတော့တရချောင်းတွင်တိုက်ပွဲဖြစ်ပွားပြီးစစ်တပ်ဘက်မှ30ကျော်ထိခိုက်ဒေဆုံးကပီဒီအေရဲဘော်လေးဦးကြာဆုံးတဲ့တရင်ကိုတင်ဆက်ပေးပါမယ်။တနင်္လာနေ့တိုင်းတရချောင်းတွင်တိုက်ပွဲဖြစ်ပွားပြီးစစ်တပ်ဘက်မှ30ကျော်ထိခိုက်ဒေဆုံးကပီဒီအေရဲဘော်လေးဦးကြာဆုံးပြီးဒဝေခဲအမှတ်နဲ့တရင်မှတာဝန်ရှိသူတဦးရဲ့ထုတ်ပြန်ချက်အရတရားပါတယ်။မေလာ၁၄ရက်မှစတင်၍အကျန်းဖက်စစ်ကောင်စီတပ်သားများဟာတရချောင်းမြို့နယ်ကနက်တီရွာကိုအကျန်းဖက်စစ်တပ်ကအင်အားအလုံးရင်ဖြင့်ကန့်တက်စစ်ကြောင်းထိုးဝင်ရောက်လာသောကြောင့်ဒေါ်လန်ရီတပ်ဖွဲ့များနှင့်တိုက်တွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရှိရပါသည်တိုက်ပွဲတွင်အကျန်းဖက်စစ်တပ်စစ်ကြောင်းဟာအင်အားဖြစ်တင်းမှုများပြုလုပ်ပြီးစစ်သည်မော်မှလက်နက်ကြီးပစ်ကူလေကြောင်းပစ်ကူအများအများအသုံးပြုပြီးတိုက်ခိုက်တော့လေဒေါ်လန်ရီတပ်ဖွဲ့များကပြန်လည်ဆုတ်ခွာခြင်းမရှိဘဲခုခံတိုက်ခိုက်ခြင်းများကြောင့်ဒေါ်လန်ရီရဲဘော်တို့ချို့ပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။မေလ20ရက်နေ့မှာကျွဲမင်းကုန်းကျေးရွာမှာဖြစ်ပွားတဲ့ထိတွေ့တိုက်ပွဲအတွင်းဒေါ်လန်ရီရဲဘော်3ဦးတိုင်းပြည်အတွက်အသက်ဆုံးခဲ့ရပြီးရဲဘော်တို့ဖမ်းဆီးခံခဲ့ရကြောင်းဖမ်းဆီးခံရတဲ့ရဲဘော်ဟာဇွန်လ6ရက်နေ့မှာကြာဆုံးသွားကြောင်းအကျန်းဖက်စစ်တပ်ဘက်မှလည်း30ဦးထက်မနည်းထိခိုက်သေးဆုံးမှုရှိကြောင်းသိရှိရပါတယ်စစ်ကွေးတွေထိခိုက်မှုကများတယ်ကျွန်တော်တို့ဘက်ကပြစ်လို့ထိတာရောသူတို့လေချောင်းကြောင့်သူတို့ထိတာရောပါတယ်အဲ့ဒီထိတွေ့တိုက်ပွဲများအတွင်းမှာစစ်ကွေးတွေကနဲ့တန်းရရတာခံမန်းနေနဲ့30အထက်လောက်ရှိမယ်ဟုဒဝေခဲအမတ်နှစ်တက်ရဲမှတာဝန်ရှိသူတဦးကပြောဆိုပါတယ်အဆိုပါတိုက်ခိုက်မှုကိုဒဝေခဲအမတ်နှစ်တက်ရဲဖက်ဒရယ်စစ်ကြောင်းနဲ့လက်ရုံးတပ်များကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်တရချောင်းမြို့နယ်အတွင်းအကျန်းဖက်စစ်တပ်စစ်ကြောင်းစတင်ဝင်ရောက်လာသည့်နေ့မှစ၍ဒေါ်လန်ရီတပ်ဖွဲ့များအနေနဲ့နောက်မဆုတ်ဘဲအပြင်းထန်ကုကံတိုက်ခိုက်ခဲ့ကြောင်းတိုက်ပွဲတွင်အကျန်းဖက်စစ်ကောင်စီတပ်သားများဟာအပြစ်မဲ့ပြည်သူများကိုဖမ်းဆီးနှိပ်စက်ခြင်းတပ်ဖြတ်ခြင်းနေအိမ်များကိုမိရှို့ဖျက်ဆီးခြင်းများဆောင်ရွက်ခဲ့ကြောင်းအကျန်းဖက်စစ်တပ်ဘက်မှလက်နက်ကြီး၄ချောင်းပစ်ကူများကိုအမြောက်များအသုံးပြုခြင်းကြောင့်ပြည်သူများထိခိုက်မှုရှိခြင်းအိုးအိမ်ပျက်စီးဆုံးရှုံးမှုများပြားခဲ့ကြောင်းဒဝေခဲအမတ်နှစ်တက်ရဲမှတာဝန်ရှိသူတို့ကဆက်လက်ပြောဆိုကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်တဲ့အကြောင်းကတော့ရေဦးမျိုးရှိစစ်ကောင်စီကိစ္စကံကိုဒရုန်းဖြင့်ပုံကျဲမှုစစ်တပ်ဘက်မှထိခိုက်မှုရှိနိုင်တောင်းတာမှာစစ်တပ်ကိုဒရုန်းဖြင့်ပုံကျဲမှုစစ်သားတဦးသေဆုံးပြီးစစ်ကောင်စီတပ်ဖွဲ့ဝင်23ဦးဒဏ်ရာရတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းရေဦးမြို့ရှိစစ်ကောင်စီဂိတ်စခန်းကိုဒရုန်းဖြင့်ပုံကျဲခဲ့ရာစစ်တပ်ဘက်မှထိခိုက်မှုရှိကြောင်းရွှေဘိုခရိုင်အမတ်ဆက်လေးတရင်ကသတင်းထုတ်ပြန်ပါရယ်ဇွန်လ10ရက်နေ့ညနေ 6:45 မိနစ်အချိန်အကျန်းဖက်စစ်ကောင်စီတပ်သားများတက်ဆွဲနေရာယူထားတဲ့ရေဦးမြို့ဂါဝီဂိတ်စခန်းကိုရွှေဘိုခရိုင်အမတ်ဆက်လေးတရင်နဲ့ရေဦးပီဒီအက Fit Twin Drone နှစ်စီးဖြင့်ပုံသီးသုံးလုံးကျဲချတိုက်ခိုက်ခဲ့ကြောင်းဒရုန်းဖြင့်ပုံကျဲတိုက်ခိုက်မှုတွင်စစ်ကောင်စီတပ်သားများထိခိုက်မှုရှိပြီးအသေးစိတ်အချက်အလက်များကိုဆက်လက်စုံစမ်းထောက်လှမ်းနေဆဲဖြစ်ကြောင်းသိရှိရပါသည်ဒရုန်းဖြင့်ပုံကျဲတိုက်ခိုက်မှုဖြစ်စဉ်များမှာတောင်တာရဲစခန်းမှနန်းတီအုပ်ချုပ်ရေးမှူးရဲ၄ဦးနှင့်ရဲမင်းနှုတ်ဦးထွေဥဝန်ထမ်း၃ယောက်ဒဏ်ရာရရှိကြောင်းမကြီးရိုးစစ်စေးဂိတ်ကိုဒရုန်းဖြင့်ပုံကျဲမှုမှာစစ်သား၂ဦးသေဆုံးပြီးရဲ၂ဦးနှင့်စစ်သား၂ဦးဒဏ်ရာရရှိခဲ့ကြောင်းသိရှိရပါသည်အဆိုပါစစ်စင်ရေးတိုက်ခိုက်မှုများကိုမြင်းကြံခဲအမတ်၈တပ်ရင် NRDF နဲ့အတူမြင်းကြံခဲအမတ်၁တပ်ရင်မြင်းကြံခဲအမတ်၃တပ်ရင်တောင်တာမြို့နယ်ပါကာဖာတို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်